มาลานเนียนีกาอเมริกันในงานนิวยอร์กมีมาปีลูกเขยในงานการคงยงมาเนี่ยมาในงานวิ่งอเมริกันมีรีปอจูลงเงเรย์ยาซูมูรีจังโอ้นูเวนยี่ยี่ยี่สุชินอเมริกันมีรีพิจารณ์มิสจูดีวิลเลียมดร.ชิรินอิบาริโรเนตูไทยในงานชุลาลงกองเต็กโดกาอุบลีปามาคาดร.วิเวตตังกุรีเอในงานกาปามาคาดร.ชินโนกาเตียตุจิรีพิเนจานาเกจาราบาမြန်မာနိုင်ငံကအမျိုးသမီး၁၂ဦးရဲ့ထွက်ဆိုချက်တွေကိုတချို့ကကိုယ်တိုင်လာရောက်ထွက်ဆိုပြီးတော့မလာရောက်နိုင်သူ၃ဦးရဲ့ထွက်ဆိုချက်ကိုတော့ကိုစားထွက်ဆိုပြီးတာတွေ့ခဲ့ရပါတယ်ကျမအမေကအိမ်ကိုဖျက်ဆီးတာမချေရလို့သူကအခင်မှာကျမတို့လေမောချမှာသွားမှသူကတနေ့ကုန်သွားကိုခဲရပါတယ်ကျမမှာကိုုံရှိပါတယ်ကျမကိုမလုပ်ပါနဲ့လို့တောင်းမှမေးမယ်လည်းမရခဲ့ပါဘူးစစ်သားတွေအတွက်နေ့လေကမှအလုပ်လုပ်ပေးပြီးတော့ညပိုင်းမှာသူတို့တွေကကျမကိုမတင်းချစ်တော့ကျမတို့ကအမိုးပါတဲ့ထဲမနာဘူးဆိုပြီးတော့တယောက်ချင်းဆွဲပြီးတော့အောက်ကနေဘောလုံးရိုက်တယ်လို့အကုန်လုံးရိုက်တယ်ကျမနားမှာလည်းလူတွေပုံတယ်ကျမကျတော့ဟိုမရိုက်ဖင်နဲ့သပင်ဆွဲပြီးတော့ကျမကိုပင်၂၀လောက်ခေါ်သွားပြီးအဲ့ကျတော့မှကျမတင်လင်းနဲ့ခေါင်းကိုထုတယ်မေးလို့ရှိရင်ကျမကိုစိတ်တိုင်းမကြတယ်ကျမပါးကိုရိုက်တယ်ကျမကိုနှထင်းကိုရိုက်တယ်ကျမကြောကုန်းကိုရိုက်ပါတယ်ကျမကိုရေလုံးဝမတိုက်ဘူးရေမတိုက်တော့ကျမအားလည်းခြောက်လာတော့အခါကျတော့ကျမအိမ်သာသွားခြင်းနဲ့ဆိုသွားပြီးတော့ကျမအိမ်သာမှာရှိတဲ့ရေကိုခိုးတော့တယ်အဲ့ချိန်မှာကျမကိုဝင်က၅လရှိနေပြီလေကြောက်ပြောင်းကြောက်ခွင်းတဲ့လမ်းတွေကိုစပြီးလောက်ရပါတယ်ကျမနေမကောင်းတဲ့နေ့တွေမှာဆင်းနှင်းအရွယ်သာရှိသေးတယ်ကျမသမီးလေးကလည်းကျမကိုစလောက်ရပါတယ်မလာနေ့ရက်နေ့မနေ့9နာရီကနေညနေ6နာရီအထိတနေကုန်ကျင်းပခဲ့တဲ့ဒီကြားနာပွဲအပြီးနောက်တစ်ရက်မှာတော့သတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်တရားမဝင်တဲ့အာဏာရှင်အုပ်ချုပ်မှုကိုရပ်တန့်ရေးတရားဝင်အစိုးရတရက်ပေါ်ထွန်းရေးအတွက်အမျိုးသမီးတွေအပြည့်အဝပါဝင်ဆောင်ရွက်ခွင့်ရှိဖို့Miss Jody William ကပြောဆိုခဲ့သလိုလိန်ဆိုင်ရာအကြမ်းဖက်မှုတွေကိုစစ်အစိုးရတပ်ဖွဲ့ဝင်တွေကကျူးလွန်နေတာသူတို့ရဲ့နေအိမ်တွေရွာတွေကိုစစ်တပ်ကဖျက်ဆီးတာအရမရွှေ့ပြောင်းစေတာဒါရီဟာပြည်သူတွေကိုပြစ်မှတ်ထားတိုက်ခိုက်နေတာဖြစ်တဲ့အတွက်စစ်ရာဇဝတ်မှုကျူးလွန်နေတာလို့ပမောက်ခ Vivid ကပြောဆိုပါတယ်စီတော်လို့ခေါ်တဲ့အမျိုးသမီးအခွင့်အရေးကာကွယ်ရေးအတွက်မြန်မာနိုင်ငံကလက်မှတ်ရေးထိုးထားပေမဲ့အမျိုးသမီးတွေရဲ့အခွင့်အရေးကိုအကာအကွယ်ပေးဖို့အတွက်ပြက်ကွက်နေပါတယ်လို့ဒေါက်တာရှင်ကသုံးသပ်ပါတယ်။တရားသူကြီးတွေဟာစစ်အစိုးရရဲ့လက်ကင်ထုတ်တွေဖြစ်လာပြီးလူတွေကိုမတရားဖိနှိပ်ဖို့ဖြစ်လာကြတဲ့အတွက်အခုအခါမှာနိုင်ငံတကာကပါဝင်ဆောင်ရွက်ဖို့အတွက်တာဝန်ရှိလာပါပြီလို့နိုဘယ်ငြိမ်းချမ်းရေးဆုရှင်ဒေါက်တာရှီရင်အီဘာဒီကပြောပါတယ်။လာရောက်ထွက်ဆိုကြတဲ့အမျိုးသမီးတို့ရဲ့တုံ့ပြန်ချက်ကတော့တစ်စစ်မြင့်တယ်ဟာနော်ကျွန်တော်တို့ ICC တို့ Social Security Council တို့ကိုတင်ပြီးတော့ပေါ့မြန်မာနိုင်ငံကြီးရဲ့စစ်တပ်တခုလို့ပြောရဲသွားမှသာလေဒီလိုမျိုးအမျိုးသမီးတွေအခွင့်အရေးကအမှန်တကယ်ရလာလိမ့်မယ်လို့ကျွန်မယုံကြည်ပါတယ်ဟိုကျွန်မအနေနဲ့အယံဝန်းတာပါတယ်ဒီလိုလုပ်ငန်းတစ်ခုဖြစ်ဖို့တက်လေကျွန်မတို့တပြည်တည်းက3နှစ်နေတောင်ကြိုးစားခဲ့ရတယ်ကျွန်မပြည်မှာထောင်ပေါင်းများစွာသောအမျိုးသမီးတွေကဒီလိုမျိုးကြုံရတဲ့ဟာပြောပြခွင့်မရတဲ့အခြေအနေတွေကိုသူတို့ဖန်တီးချင်တယ်သူပြောပြပြီးတော့နိုင်ငံတကာကနေတခုခုဒီ action တခုခုလုပ်လာအောင်ပေါ့လားသူတို့လည်းလုပ်ရှင်တဲ့ဟာမျိုးဖြစ်တယ်စုံတရာပေါ့နော်ဒီ milestone တခုပြီးတော့ရောက်လာတဲ့မြန်မာနိုင်ငံရဲ့ဒီအခြေအနေကိုတကယ်ပြောင်းလဲနိုင်ဖို့လားဒီ team conflict ကိုဘယ်လိုလုပ်ပြီးတော့မှပြောင်းလဲမလဲဆိုတော့လည်းအဲ့ဒါအဖြစ်ဆက်ပြီးတော့မှလုပ်သွားရမယ့်ကိစ္စပေါ့နော်အကောင့်တွေကကျမတို့ကိုဒီစိတ်ထဲမှာအစ်စ်ပြန်ဖြစ်တဲ့ပုံစံမျိုးတွေပေါ့ကျမတို့အရင်ခံစားရတယ်ပေါ့ဒီနိုင်ငံတကာခုံရုံးကတွေ့ရှိချက်အကြံပြုချက်တွေကိုကုလသမဂ္ဂအထွေထွေတွင်းမှုချုပ်မစ္စတာဘန်ကီမွန်းကိုကိုယ်တိုင်တွားရောက်ပေးအပ်ခဲ့တယ်လို့မြန်မာနိုင်ငံကအခုလိုအမျိုးသမီးတွေအပေါ်ကျူးလွန်ခဲ့တဲ့ရာဇဝတ်မှုတွေအတွက်ကုလသမဂ္ဂလူညုံရေးကောင်စီကခုံရုံးဖွဲ့စစ်ဆေးကြားနာဖို့ကိုလေအလေးအနက်တိုက်တွန်းအကြံပြုခဲ့ပါတယ်ရှင်